2569 Aumi tazam yune tiri mala shi tenggong ya acing chau se miau bouda buzani ya wero aju tama buzani ya kala akha tamaya nai mandali miu libyen liya adwe tadendo ne taindo muja gondo Paya mushi do tanggaro shentumia abondo a uche pan senleye miobi miopa luji memia a amuta yui tia boedo pshimia yui a chudo zong pwene dagua mandali miu nedu neda abondo ma subau senyen jemba pilo ado dama buzniya akagala dama dana kudo shemya pshija do nafe miba miya a jizu yui uji tau donge kwanyo zau akhanip mida zuru ma ludam yulu ado dama buzniya gala akadamaya nai diyaro na jwayo do mula jago do Yogi duro zimya alo Sayi chanda jim Koi jama jim jizun zwane Udeno hobyo bhyata me Dissa deyamya gu Nale na nainja bazi Nare adainle dija bazi Tire adainle divawa dikhanda masonja ge Kodokha ku Lesa te a Jinjan jogo kwamya atok nainya bazi lu shi uzwa medda bota bilai pat no tisa dia dorugu hoja ya nai tisa liba mya dia dorugu saya magu dayam bu nyan do mya pche kurorai aje me toruin dimi aumi no mubi tadawa wini ya abang do a Tisa yi yi amyai si do du gu Dai jui do mu vi tha do Maha garu na do shim Boudam miya swabaya da king guru miya ji yi Kong do jizu do Miya swabaya da king guru miya ji Kaung zwa hoja soma do mu ge yui Soma do mu di adai Laina jin saung do bogo abong do a jin saung do do a leo a kam a len do a chu jesu a tu do go be zi dat do jaman de yado miat do i kong do jesu do miat so abia sing go do miat ji i a so ama dama de tana do do a Jani dai adon si tidak khaymye a Asi asa Thay tay sao siyao do mula jya gong do Tanggang tangga do miya abang do i Gong do jizu do ne dagwa Uzi a Idisa liba miya daya do do gu Kurai le na jya tishi nai a Yogi abang do ro gong do a le Yaku ke do Tepan bian le hobyo nyonja piyata nai ao Nibi lambya Tontin soma piro muge jato Bawa debadu Kwe lo anisa yau dua jabi pshito Muita pa gen jizu shinne Muita mi gen jizu shinjiro yi gong jizu Siyata khen pshito muto Jizu ro shin ega maha bandita Mogo siaro bhyaji i tila gong tamadi gong penya gong doa puzo doa apchen lagao jizu sa doa apchen lagao
ဥစဉ်ဤမျက်မှောက်တို့တရားတော်နာကြွရောက်လာကြသောတန်တရာဤဆွေတော်မျိုးတော်အပေါင်းတို့အားဂျေဇုစတော်အနေနဲ့ဟောကြားတော်မှာဖြစ်ပါလေ။ဘုရား။အလုံးသောသူတော်ကောင်းအပေါင်းတို့လည်းဗုဒ္ဓဘာသာဘုရားဤအဆုံးအမကိုယုံကြည်သက်ဝင်သူများပြီး ဘုရားဤအဆုံးအမတိုင်းမကောင်းမှုရှောင်ကောင်းမှုကိုစားမကောင်းမှုမှန်သမျှလုံးဝကင်းလွတ်ဝေးအောင်ရှောင်ကျင်ခြင်းကောင်းမှုမှန်သမျှလုံးပြအောင်လုံးခြင်းမိမိစိတ်ကိုဖြူစင်အောင်လေ့ကျင့်ခြင်းအစရှိတဲ့ဩဝါဒတော်အတိုင်းကျင့်ကြံနေထိုင်ကြပါလို့ခြေဥစွာလေးစားစွာနဲ့တိုက်တွန်းပါတယ်နော်။ ဒီတော့ဦးဇင်းတို့အရေးကြီးတဲ့စကားကပဲစပါမယ်ဘုရားဘာသာဆိုတာဘာခေါ်တာလဲဘုရားဘုရားဖျားရှင်ရဲ့အဆုံးအမကိုလိုက်နာကျင့်သုံးသူကိုမှဘုရားဘုရားဘာသာလို့ခေါ်တယ်နော်အဲ့တော့ဒီနေ့ဦးဇင်းတို့ ဘုရားဘာသာဝင်ဒီအားလုံးကိုအဘိဓမ္မာအခါသမယပါဒီနေ့သတင်းကျောလာပြည့်နေ့ဟာဘုရားရှင်တော်ဖရာမေတော်မိနတ်သားမိခင်တော်ကဲ့သောမေတော်နတ်သားအားဂျေဇုစတ်တော်အားဖြင့်ဒါဝိဒနတ်ပြည်မှာအဘိဓမ္မာပိဒကသုံးပုံတည်းကအဘိဓမ္မာပိဒကတော်ကြီးကိုပဋ္ဌာန်းကျမ်းတော်ကြီး နတ်ပြည်မှာဟောလို့သုံးလပြည့်မြောက်ဒီနေ့သတင်းကျောလပြည့်နေ့မှာလို့ပြည်ကိုပြန်ရောက်နော်အဲ့တော့အဘိဓမ္မာအခါနေ့ထူးကြတယ်ဥစဉ်အတွက်ကလည်းထူးကြပါဘယ်လိုထူးကြသလဲဆိုတော့သတင်းကျောလပြည့်နေ့ဟာဥစဉ်ရဲ့ခမဲတော်ကြီးအဲဘဝတပါးကိုပြောင်းတဲ့နေ့နော်အဲ့တော့အဲ့လိုထူးကြတဲ့နေ့မှာအခုလို့ဓမ္မနဲ့ဒီမှာဂျေဇုစက်ခွင့်ရတာကိုလည်းဥစဉ်ကဝမ်းသာပါတယ် အဲ့တော့အဲ့ဒီမှာအထူးဂျေဇုစက်ခြင်းလို့ဒီနေ့တော်တော်ကောင်းတို့အတွက်ရွေးထားတယ်ဓမ္မဝါဒီနဲ့အဓမ္မဝါဒီဆိုတာပြောရအောင်ဘာနဲ့ဘာနဲ့လဲဓမ္မဝါဒီနဲ့အဓမ္မဝါဒီပုဂ္ဂိုလ်နဲ့အဓမ္မဝါဒီပုဂ္ဂိုလ်နဲ့နောက်တနည်းအားဖြင့်ပြောရင်ဓမ္မဝါဒီတို့ရဲ့လမ်းနဲ့ အာဓမ္မဝါဒီတို့ရဲ့လမ်းတနည်းအားဖြင့်ဓမ္မဝါဒီတို့ရဲ့အကျင့်နဲ့အာဓမ္မဝါဒီတို့ရဲ့အကျင့်ဒါလေးပြောရအောင်နော်အဲ့တော့သူတော်ကောင်းတို့ကဘယ်လမ်းလိုက်သူတော်ကောင်းတို့လို့အမွန်းတင်ထားတော့ဓမ္မဝါဒီလိုက်မယ်ပြောအောင်ပါဘောဟမ် ဒါပေမဲ့ဓမ္မဝါဒီလားအာဓမ္မဝါဒီလားဆိုတာဘာနဲ့ခွဲမလဲအကျင့်နဲ့ခွဲမှာပေါ့ဘာနဲ့ခွဲမှာလဲမိမိကြင့်ကြံနေတဲ့အမှုအကျင့်ကာယကံဝစီကံမနောကံတွေဟာဓမ္မဝါဒီအမှုအကျင့်လားအာဓမ္မဝါဒီအမှုအကျင့်လားဒါကိုယ့်အကိုစစ်ဆေးရရှင်းသလား ငါတို့လုံနေတာဓမ္မဝါဒီအလုံလားအာဓမ္မဝါဒီအလုံလားဒါသိအောင်လို့ရအောင်ဓမ္မဝါဒီအဲ့တော့ဦးဇင်းတို့ဓမ္မဝါဒီနဲ့အာဓမ္မဝါဒီဝါဒီဆိုတာဝါဒပေါ့လေတရားသောဝါဒရှိတဲ့လူနဲ့မတရားတဲ့ဝါဒရှိတယ်တရားတဲ့ဝါဒရှိတဲ့လူဟာကောင်းမှုလုံမလားမကောင်းမှုလုံမတရားတဲ့ဝါဒရှိသူက အဲ့ဒီမှာမတရားသောဝါဒီများသည်ကောင်းမှုလုပ်ဖို့အမတန်ခဲယဉ်တယ်ဘုရားကဘုရားကအင်္ဂုတ္ထုပါဠိတော်ကြီးမှာနော်အာဓမ္မဝါဒီများသည်ကောင်းမှုလုပ်ဖို့အမတန်ခဲယဉ်တယ်ဓမ္မဝါဒီများကလည်းမကောင်းမှုလုပ်ဖို့အမတန်ခဲယဉ်တယ်သိချမ်းမှာနော် ကိုကိုကိုဘယ်ဝါဒီတဲမှာပါတယ်ဆိုတာစစ်စေးရ။မှန်ပါဗျာ။အဲ့တော့
Arama wari deha magaung mugu alwai regu lok dade. Turun lok domi ariya magaung mugu be mi ari. Arama wari ari. Babel lok deh. Dama wari bogo jaro babel lok deh. Kaung mugu alwai regu lok deh. Oh. Kaung mugu dama wari deha alwai regu be pshisi deh. Kaung mugu dua mabeng mamu. Kamu lupa soalnya lupa dambo tila saudi bo daya nabo daya acobo amit dambo bo paman mabeh mamu le pakai ye mu le miam miam melu lagi jad bewari le ada mah wariaro edro kamu lupa amitan kaya ni sini no ada mah waria balu le so magamu bo luar gu lalai. Tumya besi, luar itu gua kholai, muda wara, luar lewe biolai. Kapa wara biola, bedu yong yong ma yong yong, lekang kang ma kang kang, ho ho ma ho ho, pobo lewe biolai. Ma be mamu le duro wale, eh? Dama wari mi aja lo, edlo aku do lo lo ama, lenya biola ama. Be mane, kaya ne, malu bu adeta dekam. Sini no, edlo gua. Era uzin doa dah balai solo. Tama wari begap si dep, tama wari bogo si cini. Pertama zo yowa maga kane kanye acu, kama sore piulo cini acang dia awa masih ula. Wipa ga sore piulo cini acu dia ribo. Era aci ga yowa ma kau na loye, kau jo pe me, ma kau na loye. Aku uzin tu, yang sebab yang singkurom yang ji, si singa pipi kere, pipi kli, hujan kere, di tanah li dekuku, yang di biro, di ni biom apa siapa, no? Yang sebab yang singkurom yang ji, si singa apa, payah liza ngawa biomya, perindah ban sanga nikala dekuk, eri ma, bauja doye, jamada, loga ye, jamada ayak. Buddha itu perindahan sanom esu Buddha ye ega tawaga jiri leya yang lewe yang tawaga jiri ga ayam perindahan sanyo thongzan ciri. Hobi no? Babi lo leh suruh tanda nama. Payah ye tadu piu naine payah ye kuzer leh surah masih. Hobi no? Ero lewe ya leya ya ni ya paya mesi ya paya ya dugu sekhan dulu lu dulu aten yau amie majama sore dua paya dai paya dai perini ban sanome suye ega zawagaji nabaga aye perini ban saya eh sema simaha maugla betul eh lewe la leya lewe ya. No, asin tadi bodoh raga, layaknya, pinya itu dek. Siapa mau gelang guru majiga? Jago iya ma itu dek lewaya. Di bogo ji perini bansan, belusan le. Kuda, ngaya, ini masam. Siapa mau gelang guru majji? Kuda ngaya, ya kan? Ini kuda tu ye gangzau, di mana tura le di kusir. Khoda gongzong ye namme ga tamanna gaudi ka. Padu re? No, era li huzaya dine dura gongno dure. Dayana loong duye sali padu. Era totui tamanna gaudi ka. Suro, huzaya le sabi juan jindu suro. Dali bada piyajeno dictionary lalai dabo. No? Pali miyama English dictionary lalai dekama. Tamanna sura ga. Mian-mian deh, tu orang ajaing ku, cina bogo ku bakal, sama lah. Mian do ajaing cina lu, hobi no? Gouti, gouti ka, dulu lah. Gouti suraga, sah sah dah tu deh. Gouti sura apa leh? Gouti sura sah sah cina, longjong zijin, nyingjang zijin, gouti ka lu bilai ya, sah sah dah tu. Surah kuna tamana ne gaudiga paulai. Turo gaudiga
ဆောင်းလျှောက်တတ်သူလို့အမိရတယ်ဒါပေမဲ့အဲ့ဒီပုဂ္ဂိုလ်လူသားသမားလူသားသမားဖြစ်နော်ရှင်မောင်ကလာဟောတတ်တာတမနာဂုတ်တိကဆင်းစားဖို့ကောင်းနော်အေးသာသနာဆောင်းလျှောက်တယ်ဆောင်းလျှောက်တယ်ဆိုပြီးသာသနာကိုမစော့ကားမိဖို့သာသနာကိုတတ်သူမဖြစ်ဖို့တော့လူသေးသဘောဗျာ ရှင်းသလားရှင်းပါပြီအဲကြောင့်ပြောပါတယ်ဘုန်းကြီးကျောင်းသွားချဲမရောက်နဲ့မပြောဘူးလားဟမ်ဘုန်းကြီးကျောင်းသွားဗေဒေမမေးနဲ့မင်းတို့သာသနာဖြတ်တဲ့လူတွေနာမည်ကတော့တမနာဂௌတိကအခုရှင်မောင်ကလံကိုသတ်မှသူရှင်းလားရှင်းပါပြီအဲ့ဒါအရေးကြီးတယ်နာမည်နော်နာမည်ရင်ကောင်းနေလို့မဖြစ်ဘူးဘာကအဓိကလဲရှင်းပါပြီအေးတမနာဒီမာလေး ဓမ္မဝါဒီနဲ့အာဓမ္မဝါဒီနာမည်ကတော့သမဏဂௌတိကသိမ့်နာမည်ကောင်းတယ်ဟမ်သမဏဗြဟ္မဏမြင့်မြတ်သူတို့အားစောင့်ရှောက်တတ်သူတဲ့အဲ့ဒီပုဂ္ဂိုလ်ကရှင်မောင်ကလံကိုတတ်မယ်သူ့နောက်မှာတပည့် 900ရှိတယ်ဘယ်လောက်ရှိလဲ800ပါဘာလို့တတ်မှာလဲဆိုတော့ဟိုမိစ္ဆာဒိဋ္ဌိတွေကလူမိုက် 900တဲ့ เนาะရှင်မောင်ကလံကိုရောမြတ်ကြီးကသူကတကိုးတရားဟောသိမ့်မကောင်းရှင်သာရိပုတ္တရာတို့လို့ပညာဉာဏ်မကြီးတော့သူကတရားဟောတာလဲသူစိတ်မရှိဘူးအဲ့တော့သူဘာလို့လဲသူနိုင်တဲ့ဘက်ကသာသနာပြုတယ်တကိုးနဲ့အဲ့တော့သူဘာလို့လဲငရဲပြီသွားတယ်ငရဲကြခံနေတဲ့လူတွေကိုလိုက်ပြီးတော့မှသူအင်တာဗျူးလုပ်တယ်เนาะငရဲကငရဲကြနေတဲ့လူတွေကိုအင်တာဗျူး ပြိတ္တာဘုံသွားတယ်ပြိတ္တာရေဘုံရောက်နေတဲ့ပုဂ္ဂိုလ်တွေကိုအင်တာဗျူးလုပ်တယ်။နတ်ပြည်သွားတယ်ဆွမ်းခံကြွတယ်နတ်သမီးတွေနတ်သားတွေမင်းတို့ဘယ်ကုသိုလ်နဲ့ဒီရောက်လာသလဲ။ပြိတ္တာဘုံရောက်နေတဲ့ပုဂ္ဂိုလ်လည်းမင်းတို့ဘယ်အကုသိုလ်ကြောင့်ဒီအကုသိုလ်ဒီအကျိုးတွေခံရသလဲ။ငရဲရောက်သွားရင်လည်းမင်းတို့ဘာလို့ဒီရောက်နေတာလဲသူကလိုက်ပြီးတော့နော်စစ်တန်းတွေကောက်တော့ဗောဗျာ
dosa, moha, aliyah, melu jauhlah. Ini lautan agu duri ha. Lelo biarlo luen doa malah, cobe ma. Peje intana ne, madana, dawe kuat. Era pere kajalo le kuwa, mati lai mati bada kaya malah, ti bima kaya. To tikci nyusia kau ne, sema mau kelanjia, tetsi cobe doa. Ngaya yau doa le hey. Mereka lupa itu, bari lupa itu le. Baca ngaji biar ni le. Ah, ceno ngaji biar daga. Ceno siaga tinggi. Ceno siaga ni ganda. Macam ni tinggi ni. Baik? Tama warila, adama warila. Adama wariya, dewa esro ceno siaga dewa dah dalu boh, no? Ero, tinggi pihjar. Baru kelu le. Ah, ceno baru guling kelu, baru tak kelu, baru nise kelu. Ayahan naga soga gelu, yau ni le de oma. Mati bihkan adalah tibi kan. Oh, kau telah menyiarai tu, ta, na, to. Alam kami telah. Eh, ini kejadian le. Dulu kami tu masa sara tu mesti biu tami biu digo piemap sesi soga gede api ku. Kaniara ba, menu melucah ne, dia lupa jenah. Tapi udah nampak dua lupa tuan. Jadi abu mayau ni lepas guru lekuk, kata bapa biasa ni lekak, sohing khusalu, bayi dapat ni lekuk muri le. Eri bapu ni lekuk dulu maji, be aku tu jang le, dire, angaru, biasa lau me sondo, tangga lau me sondo khusalu, oh, bayi dia lusuh ino biom ni lekuk. Sienalah, korang lupa itu apa ni dah? Ia bayar kerja apa dah? Di bayar macam tu. Sienalah, tapi mati berkah malah, ti bi makah. Eh, belan lagi malay. Pion ni yang ni bayau, pion ni yang ni bayau. Bangga tiga. Eh, aku sienalah mau kelang korang macam ni.
Kalatila sura idi gili taunaga. Kalatila jauh piama. Terentung ni. Kalatila sura jauh nyu meji. Jauh piaji ya nyu nyu ji mulu. Kalatila dulu biar. Eri jauh nyu ji ma terentung ni. Ekunaga. Tamanari sao sao dulu amikan tade. Tamana gauti ne apuega. Kunaga lumai diga. Bisa jadi dia balu ngale suro. Shema Moglan Nabi Yaudara Nabi Nadari Milada Chenogara Shintari Bodra Dabe Shintari Bodra Dya Nabi Yaudara Nabi Yaudara Shintari Bodra Dengangga Bi Nabi Yaudara Yahantanga Sonlaulu Nabi Yaudara Suro Nabi Maja Bodra Dabe Reji Be Hobi No? Ngayet Lai Sampi Dadurga Milai Bawa Diri Le Adama wari de diganda ro tengsi ro wala asasi de baisa deiti ji de ye de bei de ji so ro ho baisa deiti de ga lala ba de sya ba la de phaya tabi ta de ko chi nyu du de po la de thauk khan du de mya la de elo a pe du mya la ro ho ma lat dei bi lat dei do yan lo bi elo di ko ro ji lout da ne nga ro ako de po goun do me he tho ba da la Shema Moggalamu. Niko rai laudana ngaru agori bogo no me. Tu biola ide ngaru dabe dia agong ke ye yau nire. Turu paya dabe jaro nabi yau nire biore. Majina bu. Ero do belu lo mule. Niko rai shien. No. Loka niya ma daimo biya. Majina amai pien di balo mule. Shien. Shien soro ngaru doa shien lo mule. Bu dogo di chire. Ero e a chire lu ngame so biro nauka naulai ngaya shire tamana gauti ga te chamata aire name no barele tadana biu so bi tadana phet ni le lu re ne twei ma so lo kamya ro ta kha le ma da shin da la bdu wa tat ma le tamana gauti ga te te cha le name ya no era tu ga Tu ngalai do, tua chong ni, kala di lama, shema maugalan shide, tua chong. Dia guro iya le dego, iya ede de, di labo, la chong ni, sana jua dua, mami, ni dai song chong, chong iya miau, lu dua le, kone iya miau, shema maugalan nga dugo dule dong dabi, ngago di lure balau, ba jau mu dalau, teji meji chong ni dale, o ta jam lu. Hobi no? Tapi nggak dikang nggak lo naik dala nggak mah dikang si dala si de. Aku tuh kali. Tumi ane se kahare, yaine kahare, rabu kahare sudah. Bagan si dulu. Biugere kan ahau nggak? Atega biugera tuh cope je madan diro, mabidi lah. Aku Perini ban sangwe me bua jaro di kanga pesinga ngong di mama di bu di bua ma labi do cu pe ma kajau kaha pesing ma piuta piuta cecino la je ma lame todo a cing dayeno ma kaumu pe gani pilu ma lo babu a cing badang geno lo ni rabo a cing dayeno aku senzare Senza yong bo bu di ma tei tei jara biome, shema ma gulan tei de, ta pielo santa ma ba wenza bi ta pielo ma yaro, eri agudo pizila, shela, chau ye biege, bane ye, koni ye miau ma dugo rai le zi bi karo, ta pielo go ma yaro, balau dugo zi zi pielo ma yaro, kan go kan, shela. ตบอก็ปอกล่ะครับเฮ้อคืออมุ่มแม่อมั่นแม่เลุถ้าจ้ะเลยบวชกูป้อๆเลยสอดตีนี่ได้ดูดิชื่อตะคณะตาก้องซาเยตะคณะตาเลยช้ําตาบ่ด้วยสิ้นซาไปแล้วตันตยามาซี้แม่เบี้ยกูไม่จောက်เตะดูดิด่าสิ้นซาบ่ก้องครับเฮ้อคณะตาจี้มะล่ะตันตระด้วยจี้มะครับเวลั้นไล่มาแล โยยုံโยมณีจันเนี่ยครับครับมะก้าวหมู่ลุบโกจောက်ซ้ํามาครับเนี่ยก้าวหมู่เยเยลุบซ้ํามาลุบเพียงลุบอ่ะใช่มั้ยล่ะใช่ครับชินมามอกกลางกูรอมยาจีไอ้นี่มาย้ายคันบาเลยอายุอสิสิญญ่ญ่จีเอาย้ายไปไล่
ဖွဲ့အိတ်ကြီးတစ်ခုလို့ကိုဖျောက်ရိုက်ရိုက်ပြီးတော့မှဒေသမနာဂௌတိကကြည့်တယ်ရပြီသေးပြီဒီကိုတော့ဘာမှနှလံမထူနိုင်တော့မပူနဲ့ငါလို့ရင်သေးကြတဲ့ချိုးပြီးတော့ချုံဖို့တစ်ခုလည်းပြစ်ထားတယ်ထွက်သွားပြီအဲ့ဒီချိန်ကျမှရှင်မောက္ကလံဩငါဟာဘဝတစ်ခုကမိခင်ဖခင်တို့မိမစကားနားထောင်ပြီးတော့ ယောက်ျားတွေကအမတန်မိုက်တယ်ယောက်ျားတွေဘာဖြစ်လဲအမတန်မိုက်တယ်မိဘပြောရင်တော့တလပြောလဲနားမဝင်မယားပြောတော့ဟောအကုန်တတ်တယ်ဟမ်အဲ့ဒါမယားစကားနားထောင်ပြီးတော့မိဘမိအိုဖအိုတွေတော်တဲ့သွားပြေးလူစိုးလူမိုက်တွေလာကြအောင်ဆောင်ပြီးသူကိုယ်တိုင်ရိုက် အဲ့ဒီအပြစ်ခုခံရှင်းလားရှင်းပါပြီဗျာပြေးလို့မလွတ်ပါဘူးလွတ်သလားလွတ်ပါပါဗျာအမတန်တကိုးသိပ်ကြည့်တဲ့ပုဂ္ဂိုလ်အေတရေရပုဂ္ဂိုလ်ကြီးပြေးစားလွတ်သလားလွတ်ပါပါဗျာငါအချွေးတဲ့ငါအချွေးငါပေးဆက်လိုက်ပြီးပြီဆိုပြီးအဲ့ဒီချိန်ကျမှဖလားသမဘပြန်ဝင်စားဇန်နေဝင်စားပြီးတော့အယိုးတွေကိုသူ့ဟာသူ့ဟာသူတကိုးနဲ့ပြန်ချုပ်ရတယ်ပြန်ဆက်ရ အကုန်လုံးပြန်ဆက်ပြီးတော့မှအေကသာဝကတို့မြည်သည်မှဘုရားကိုခွင့်ပန်းပြီးမှပြိဋိနိဗ္ဗာန်ဆန်းအဲ့ဒါဘုရားထံသွားတူတူပြောမယ်သူ့အကြောင်းလေဒီဒိဋ္ဌိပယ်လေးထင်ရှားအောင်နော်အဲ့ဒါဘုရားထံသွားပြီးတော့ခွင့်ပန်းတောင်းပန်ပြီးတော့မှဘယ်မှာ ဆိုရှင်မောက္ကလံကိုရောပြကြည့်တကူအမျိုးမျိုးချာပြီးတရားဟောဟောပြီးတော့မှဘုရားကိုခွင့်ပန်းအချင်းချင်းဥဒိုက်ရှ िख ိုးခြေဘိုးကိုတခါလဲဂုံးပြီးကြကြနာနာနဖူးနဲ့ဥဒိုက်ကြတော့ပြီးခွင့်ပန်းမှခွင့်ပြုပါဘုရားဆိုကာလသီလာမှာသွားပြိဋိဘံဆန်အဲ့ဒီမှာနတ်တွေမြမာတွေလာပူဇော်ကြတယ်အဲ့ဒါခဏထားလိုက်ဟုတ်ပြီနော်အဲ့ဒီတော့မှဘုရားကလည်းရှင်မောက္ကလံရဲ့အယိုးဓာတ်တော်ကိုယူပြီးတော့ ဇေတဝံကြောင်းဘုတ်ဝါမှာဇေတီတဲခဲ့တယ်လို့သူလို့ဆိုတယ်เนาะအဲ့ဒီဇေတီတဲခဲ့တော့ယဟန်နေကပြောကြတယ်ဩရှင်သာရိပုတ္တရာကိုရောမြတ်ကြီးကတော့ဖယားနာနီနီနာနာမနေနီနီနာနာမှာမသေးတော့အဲ့ဒီအချိန်မှာရှင်သာရိပုတ္တရာပြိဋိဘံဆန်သွားပြီရှင်သာရိပုတ္တရာဘယ်မှာပြိဋိဘံဆန်လဲအဲသူ့မွေးရမိမှာယုဒနာ900ကျော်ဝေးတဲ့အရတ်မှာမန္တန်ဒီပုံသေးမှာကြီးသူ မေတော်ကြီးကိုချွန်ပြီးတရားဟောပြီးပြိဋိဘံဆန်တော့အဝေးမှာဆန်အခုရှင်သာရိပုတ္တရာရှင်မောက္ကလံကအနီးမှာဆန်တော့ဘုရားကထူးထူးတည်းလဲဂုံပြုတယ်ဇေဒီလဲတည်ထားတယ်ခန်းကန်နာနာကြီးနတ်တွေဝတ္တနဲ့လူအများကပူဇော်ခြင်းနဲ့ခံရတဲ့အထင်းပေါင်းကြီးများအတောင်900ကျော်မြင့်တယ်လို့တောင်ပြောတယ်ဟုတ်ပြီနော်အဲ့ဒီမှာယဟန်နေကဝိုင်းပြောကြတယ်ရှင်သာရိပုတ္တရာအဝေးမှာပြိဋိဘံဆန်တယ်ရှင်မောက္ကလံ
ตะมาวาดีเนี่ยอะคู่มาหมูผู้โหรงก็แลเสียก้องตะมาก้องชิ้นกัดพี่တော့เสียเนี่ยอดุจิ้นเนี่ยปกโกฤาดีโลชี้เหมี่ยวชิ้นปูโซจิ้นเมญูจิ้นโอ้ขันยะมะก้องหมู่ปิゅตูฤาတော့มะก้องหมู่ปิゅတဲ့အတိုင်းตွားကြရတာဟေးတဲ့အဲ့တော့မင်းတို့ဓမ္မဝါဒီเนี่ย อาตมาวารีนำโยชิเดเมนุเบลั้นไล่จะมะเล่เด้เบลั้นไล่ครับพระพุทธเจ้าเอ้อมาพระโหไว้จ้องมาญาติอาศีพระอะคูก็တော့ตีบาบิอะคูอณีมาปริณิสวาสันนาตีบิอะยินทั้งมาเนี่ยเบลูเนี่ยอณีกะณีโลอาศีพระเบลูส่องๆเข้าอ่ะแลตะบี้တော့รู้ပြောบ่าวพระสุรมาพระก็อฏิสัตเปลี่ยนฮ้อมาบ่เปลี่ยนฮ้อมา เออเดชะเปลี่ยนฮ้อတော့ဥစဉ်ကအခုလိုရင်းလေးပဲဒီနေ့ပြောအခြေတော့ပြောချိန်မရဇတ်အမိကတရဘင်္ဂဇတ်ဗါရလေတရဘင်္ဂဇတ်တရဘင်္ဂဆိုတာကဘုရားအလောင်းယသိကြီးအဲ့ဒီဇတ်မှာဘုရားအလောင်းယသိကဘယ်လိုဖြစ်လာတယ်ဇောတိကဇောတိပါဠဆိုတဲ့လူလင်ကလေးကနေတရဘင်္ဂဖြစ်လာတဲ့ဒီဒါတွေပြောနေရင်ဒါတွေမပြီးနိုင်အဲ့တော့တရဘင်္ဂအကြောင်းပြောရင် 9ရက်လောက်ပြောရအောင်အဲ့တော့သူတပည့်က9ရက်ရှိတယ်ဘယ်လောက်ရှိတယ်ယသိ9ရက်အဲ့ဒီ9ရက်တယောက်တယောက်အကြောင်းပြောရင်လဲ 9ရက်လောက်ကြာ
Elo ai the ga ma te yao chang mwe pyo me, no? Ehi ma da be khon ne yao ne tara binga sia ji ni de. Da be te yao ma turo nau ga nau lai de bi a ne song 1000 jo shi de. Ne song blao shi de. 1000 jo shi do. เจตัยจีนี่อกงโลไอ้ห่านี่กอระกอฏวดีဆိုတော့မြစ်ကန်းနှစ်ပိမှာနေကြတယ်အဲ့တော့စုပြီးနေတော့လူကအလုံးတပည့်ခွန်နှစ်ယောက်ရဲ့ဆရာရဲ့ဆိုတော့ရှစ်ယောက်ဆရာရှစ်ယောက်နောက်ကတပည့်တွေကရှစ်တောင်းသသိန်းနီးပါးရှိသွားတယ်အဲ့တော့ဆရာကြီးကထင်းရသိန်းရလာလဲမလွယ်ဘူးရိတ်ခါရှားရလာလဲမလွယ်ဘူးဒီပြင်ကိုမနာလိုဝန်တိုတဲ့ပုဂ္ဂိုလ်ကလက်တို့လိုက်ရင်ဒီလောက်အင်အားကြီးတဲ့အဖွဲ့ဆို
kau dapat di kau kopi senting ya, yeji ya, mianu ya, ngane wewe kau ni ja, ngaru osu kai miare, edo kau ja osu, sobi lo kau lajat, dapat mana yang, kau yang, saya ane suy, si yang, ya deji de, di tu ganet tu kau ni lajat lo, eh cema, no, dapat dia yang ka. เป็ดใจบียောက်ทัวร์ตะเลยสุดอกงบวรสุเรมิ้วยောက်ทัวร์เป็ดยောက်ทัวร์กงบวรสุเรมิ้วเอริมาดันตะกีเมนสุดอกอุชุบดูอุชุบดันตะกีเมนตุกอัตตมวาดิเมนปาเมนเลย บาเมลุเลยสรดีเนี่ยมาเสียรอยี้ดิไม่ใช่ล่ะใช่ดิเมนัยเมนัยโกสาเร้มาปาลายตัวคั่วถ่าธรรมวารีเมนสรยธรรมวารีราชาดิโลลาเตยาทะเพียงอุชุบเดเมนกูดันตะกีจะรอใช่มาธรรมวารีโลบ่ป่าวมาป่าวรอตัวบาเมนขึ้นอาธรรมวารีเมนดาแลพอล่ะเลยเนาะ เอริมาตะเบยจี้ตะหยอกกาเอริดันตะกีเมอุชุบเดต้ายบีนามาต้ายบีกะบะยินจี้เยอู้ยินตอนามาตะเด้นต้องตะเบ้900เอ้ตะเบ้บะละเอ้ตะเบ้ตะต้องเนี่ยนอกไหลตะเบ้ตะต้องเนี่ยเอริมาตะเด้นต้องนี่ต้ายแม้เอริปู่กูจี้กะอัจฉิเม็ดดิจิ้นต้องบีค้องมาได้จิ้นจิ้นน่ะตะนี่กูซ้นตะหนับเพซะ ส้มบลาไปซะเอริตะเบยจี้ดิตระเบงกะเยตะเบ้9ยอกสะลุงเนี่ยตระเบงกะยะเตยจี้มาแล้วบ่ทุจะแล้วสรตมาบะ10บะอกုံยะบะรู้ยะเลยตมาบะ10บะอกုံยะตมาบะ10กะสรโลกิสันนี่อกုံยะปฐมสันดุติยสันตติยสันสรุฏฐสันอากาตะนิสสายะระสันอาเกสัญญายะระสันสรเนวะติญญานาติญญาสรอะสันนี่อกုံลงยะเนาะอเบญญ์6บะเลยยะ ဘိញင်6ပါးဆိုတော့5ပါးပေါ့ဗျာအာသဝခရအဘိញင်တော့မပါဘူးအရိယာမဖြစ်နိုင်ဘူးကိုဗျာအဲ့တော့အဘိញင်5ပါးဆိုတော့မြေရှိုးနိုင်တဲ့မိုးပြနိုင်တဲ့တကိုးတွေအမှန်တန်ကြီးတယ်ဒါပေမဲ့သူတို့ကခေါင်းပါတဲ့အကျင့်ကျင့်တယ်မေတ္တာဝါဒီတွေနဲ့တမထအကျင့်ပဲကျင့်နေတယ်ခေါင်းလဲမရိပ်ဘူးမုတ်စိတ်ကျင်ဆွယ်လဲမရိပ်မရိပ်တော့သူ့ကြည့်ရင်အမှန်တန်ပိန်တဲ့အတွက်ဟုတ်ပြီနော် အမှန်တန်ပိန်တယ်အဲ့တော့အမှန်တန်ပိန်နဲ့ယသိပိန်လဲပိန်နဲ့မုတ်စိတ်ကျင်ဆွယ်တွေရလဲရှိတယ်သဘင်ကလည်းအရှိရှုပ်ပွားတယ်အဲ့တော့သူ့ကြည့်ရင်သိပြီးတော့အယုတ်ဆိုးတယ်ဟုတ်ပြီနော်ဒါပေမဲ့အပြင်အယုတ်ဆိုးတာနဲ့အကျင့်နဲ့ဆိုင်သလားဆိုင်ပါဘူးရုပ်လာဖို့အဓိကလားအကျင့်ကောင်းဖို့အဓိက ယုတ်ရေဟံပန်ဟိဟန်နေကောင်းနေဖို့အဓိကလားအလုတ်ကအဓိကအလုတ်ကအဓိကပါဘုရားအခုလဲသမားတို့ဓမ္မဝါဒီဆိုပြီးအာဓမ္မဝါဒီအလုတ်တွေလုံနေမယ်ဆိုရင်ဘယ်လောက်ချောချောဘယ်လောက်လာလာဘယ်လောက်ခန့်ညာညာဒီပုဂ္ဂိုလ်ဟာမြင့်မြတ်တဲ့ပုဂ္ဂိုလ်လားယုတ်နေတဲ့ပုဂ္ဂိုလ်ယုတ်နေတဲ့ပုဂ္ဂိုလ်ပါဘုရားအကျင့်မာရတဲ့နော်ပါဘုရားကြည့်ဒီမှာဒီမှာတို့အကျင့်မာဘုံကိုပြောမယ် အဲ့ဒီယသေကြီးကဒါရှင်မာမောက်ကလံအလောင်းတော်ယသေဟုတ်ပြီနော်အဲ့တော့အဲ့ဒီယသေကြီးအဲ့ဒီတဲမှာနေတယ်ဖြစ်ချင်တော့ဒန္တကိမင်းကြီးက
ตุ๊กสိတ်อเปี่ยงเลยตึ่มเนี่ยอะคูก้าวมีก้าวเนี่ยลุบไปมั้ยขณะนี้ไม่ก้าวมุลุบขึ้นลุบอะคูไม่ก้าวมุโซขณะนี้ก้าวเนี่ยลุบขึ้นลุบดาดาวหมดตู้อาตมะวาดีเมนลุบอกเอริดันตะกี้เมนนี่ก็ตะแยกมาตูรู้อะต้องฉะนี่แหละနိုင်ငံကပြည်တန်စာမဘာတို့လဲပြည်တန်စာမဟုတ်စိတ်ဆိုးပြီးတော့ဒီเมนนี่อ่ะ เน่นท้อเลยตัวไอ้กองมางามไม่เห็นมุตัวก็ดิโลပြောมาบ่เนี่ยมุมูอยู่ๆเนี่ยပြောฉะไอ้กองมางามไม่เห็นมุสรเอากะหลุเรียกเลยท้องซ่านได้บ่ไม่เห็นมุสรเม็ดดีซ่านไอ้ตู้ด้วยลากยิกขาไปถ่าอะเย็นน้องก็พี่ตันซาสรปี่เยตะซาต้ายปี่เยอละอปบ่เอี้ยอสินตันซาบ่เอ้อดิโลอฉ่อละไม่มาเอ้อดิโลท่าอะกูตัวก็อเมียนกัดดอกตูไม่จีดอกไม่จีเห็นมุสร เอากะมูจิมายาเนี่ยตั้วตั้วเมอสองยองนี่เพ่ลากะยิกกะเพ่ดีไอ้มามะนี่เนี่ยเส้นเนี่ยทุบเลยเนี่ยทุบเลยแล้วตัวสိတ်เป็ดเล็บเป็ดเนี่ยถั่วลาดาบ่อปิตันสามะญะก็เน่นไล่บ่งยาบะเลยอุ้ยเนี่ยยောက်ลาတော့ญะนามะเสียอ่ะดิอุ้ยเฉิมมูรุพะโยพะเยเนี่ยสိတ်เป็ดเล็บเป็ดเนี่ยอุ้ยเนี่ยถั่วลาอ๋องะบะยิงอ่ะผุ่ชะไล่เปลี่ยนไปเบ้ตั้วก้าวบ่เลยบาลั่วก้าวบ่เลยลาတော့ไอ้นี่มา คุณน่ะရှင်มาหมอกกลั่นอลองยะเตจี้ถ่ายนี่ล่ะตั้วตุ่ยช่วยรอยะเตจี้จี้รอปิตันสามะสู่ตัวก็ล่มาบ่โหอยุซูได้ปกโกฤดิโหล่ได้หลูอ่ะอยุซูน่ะจ่ายมาจ่ายปุ๊ตัวอล่ล่ได้หลูอ่ะอล่ป่าวโหปูพี่รอเนี่ยนูน่ะจ่ายเออดียะเตจี้ตั้วตุ่ยรอเลยอโลสိတ်เป็ดหลูมางะมายารู้อ่ะเปี่ยว ซี้ไส้นี่เปี่ยวล่ะโหลดีมางะสိတ်เป็ดเล็บเป็ดถั่วล่ะกาวโยบုံเนี่ยล่ะตุ่ยนี่แหละกาละกันดีตุนําไปไล่ตาดีมาดียะเตยโหบาได้แหละกาละกันดีสรว่าลุยุ่มมาเด้อ๋อลุบไปลุบไปปิฎันสาก็ပြောดาดียะเตยโหบาได้แหละลุยุ่มมาเด้ไกลุจักบ่เหมียลกะยีผิดบ่เหมียวบาได้เนาะ ปิฎันสาสรตัวตูรกองล่ะตูยุ่มมาตูยุ่มมาตัวมาตูยุ่มมาได้แม้โหว่าเมียตัวจิ้จิ้ษาตมาบะอภิญญินเนี่ยยะนี่แหละที่ยะเตยะหันโกตัวบาเปาะกาละกันดีตูนําไปดาเนาะลุยุ่มมาจี้เด้บาได้โหลยะหันโกเนาะเออยะเตยจี้โหลุยุ่มมาจี้เด้เปาะ ပြောပြီးတော့ဘယ်တော့တောင်ရှိတာငါလဲစိတ်ညစ်နေတာဒါတော့ရုပ်ဆိုးတဲ့ဟာကြီးတော့တွေးကြသေးတာပေါ့ဆိုပြီးသူကဘာလို့တော့အဲ့ဒါချောင်းလေးမြစ်ကလေးအဲ့ဒါအိုင်လေးရှိပုံရပါရေခပ်ပြီးသူကအဲ့မှာမျက်နာတက်တဲ့တံပူစားတယ်တဲ့တံပူစားတော့မျက်နာတင်းနေပလုတ်ချင်းနဲ့ရေတွေထွေးချအဲ့ဒီရေသေးကြီးပေါ့ဟမ်ဟိုကလည်းခန္တီပါရမီဖြည့်ကျင့်ပြီးတော့လေ့ကျင့်နေကြတာရေသေးတွေဖြစ်တော့သူလို့သမျှ
di yau soji kala kandi luyau majiu kare tuatai dambu dambu sare kore tetana lina tuatai di kare piecha dambu ri piet di duri tui nadi nyecha ngaru piena tei lodo lobo ya ergo long di kala kandi jibo piecha hobi no edo lo lobi ro tuwa sei shi dai lobi le tuwa le tuwa la le chi piecha no li လောကကြီးလောကကြီးတတိထားကြဖို့ဖြစ်ရှင်တော့ရှင်ဘုရင်အဲ့ချိန်အမှုပြေနေပြင်းနေတော့ဟိုကောင်းမလေးဘယ်အောင်သွားတော့လုတ်ပြီလုတ်ပြီနော်ဘယ်လောက်မလဲအဲ့ဒါဟိုတပည့်တွေကသာလက်လွန်ပြီးတော့လက်လွန်ချေလွန်လုတ်ပလိုက်ရင်အဲ့ဒါပြဿနာတက်ဟမ်တော့မမြင်ခြင်းဘူးဆိုတတ်မြန်ပြစ်လိုက်ရင်ဗျာအခုပြန်ခေါ်ခဲ့ဆိုရင်အဲ့ဒါဒုက္ခတော့ရောက်ပြီအသက်တက်လူဒုက္ခရောက်မှာပဲကြည့်လို့ကြပါ ตบบาดล่ะเอริมาเนี่ยฮ่าๆๆเมยเปลี่ยนไปเมยเปลี่ยนไปชาๆไปยောက်ตรงบ่เนาะมูจีมายาเนี่ยตะคาเนี่ยกระเปียกระยาเนี่ยไล่ชาจ้ะรอไปยောက်นี่อู้ยินเนี่ยมาเมอู้ยินเนี่ยมาตัวเทนท้ายลุบพี่ดีกาละกันนี่จี้โกลุบพี่เปลี่ยนเล่ล่ะแกเอ้อดาไปตะหลอกอยู่ซูได้หาจี้เอ้อหลุบไปตัวตัวเนี่ยตัวบ่าวๆเนี่ยถั่วล่ะเฮ้เล่ๆล่ะย่อโหอ่ะเมยจีเนี่ยยောက်ล่ะพี่ ฮ่าๆๆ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 ๆ
balu dale. Ngah hulu yang maju, lucu naik lupa lagi dah. Cecen ya rupiah ya. Senjabi naja, juzabi maja. Logama, tapi lo kamyaru mami naik naik jauh ni, sihir. Tapi niya niang sihir bogo. Chongpin a thai ne bogo ni mami naik naik jauh dia ni, sihir. Kedua, tipi dan sama yaru piyara, bahasa orang lu dua yusalai. Jadi itu terus terus gelu, jadi itu bale. Terus terus tu mian ada ni, ni jadi kong pikir ni dua lu dua yusalai. Kek dulu pun dua. Ada lu yusalai biro dua yaru piyara, biar ibu sih biar ngan tu mian salu ame dehul. Eri cima, naud ni malam makan me debat dua lu opsi lima. Wanji dia yaru biu biang, no, dah bayar belang bayar belai bayin lu biora, no, pemele, dan degi me, miam miam si, si luar kau umbe, eh, betul le, dan degi, mami ni, elam miam miam si, dojan de jodoh, si luar kau ni umbe, dah bayar dia hora, eh, pemele, belang belai ni, ada mawari mele, pemele. Era lelo, lo ye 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 lelo bijau, no? Eri mah dan lagi menga amat dia jago, si sobi dua menga meminjamu lo biar, lo dah di mana si biar lebih ane cuit, cuit lah tu ada dia, kopi dan sama niangan ni, mana biar bi akan kahar, tu mana ni gang si le me, ngale ya rupian yau, yeri ya ciuma be, dua me me, betul si dua me le. Bidan zaman lau dong, ye cemas ide, amma, eh? Bau saya ada no ma, balu dong ma le? Tadi dia apa ya? Hello, negara saya ada loading, hulu lain potuan di borom ya saya ada loading, hello, bijula, hello, senja, kule dua bah saya ada no ma, ini dah saya ada no ma, dulu kira luka, dama wari lula, arma wari lula. Amat cecil lagi aro, yaru biar yapa. Ero tuan mire amat jele hei hei, lo sama oh kelima cecil lo ngale piobi. Ero ni nunga belu yaru, mnya apa ni piobi dek, mana piang kora, ni mana ni gong sih la. Ah sih de, sih de. Yes, I have good idea, no? Good dok area domo best idea, the best idea, akong som idea sih. Cecil jele ya sih, cecil jobi la. Ha belu lo ni, lo sama let do be do. Ah, lewat bahala, nipe me. Ero uye nama kalakan diji si de, pasile. Mosei cintu de si jine tua yengang ti aw cilau cilau me, macam macam si macam pugu ya. Ero sebab ni show tu ni de ping ping lili ne, tu nama yang era mogu dubi dah gua. Pira sa pira nama balale, kalakan di luyok maji de. Eri luyong majiu, mana ayah dah ngamnya nanti do terdui cuy de, dekade dambure pung de, nadi nyi de, ah edelu nyi cie de, gonglong tu botap pung lai, era tu cecin, ya rupiah ya me, ni gong ni bi de, tu apa bi? Eh, ini nama bi lo, awalnya ya rupiah ya bi yo, balu wa luwa, oh tu awalnya dema warila, arma warila. Kucing kumat ha, ngalujin aja birabe, balu balu ha, suhino balik. Ada mah wadi, sini no? Ero eri majia lebya no? Di jadiga bekan sudala, hari emat diga bekan gaun di dalaro, mabiora bu. Edo lo nado edo lo edo ina takara tuh lo cendol lo dambu lebi. Lai tuan lah le, ha naga lai kumbi, siapa yang ngah main main ni le, lah tu lo ha, ya rupiah ya piami, tu lo yongji dua bi, no, tiga sah tu lo yongji dua bi, di lo lo ye, di lo pih dago, eh, loga macam ni tu, perih siapa perih je lah ni asura, eh lah bape, acang tai sah lo, eh. Eri aku tu lolo di kongju ni yalah lah. Oh bah, aku tu kongju biru lu.
ကိုယ်တော်ကဆိုးကြိုးပေးတယ်လို့လဲမှန်ပါဗျာမှတ်တာဒူတော့အကျိုးမှန်ပါဗျာအခုတို့ပြောတဲ့ကံကအကျိုးမပေးသေးဘူးမှန်ပါဗျာဘုဘကအတိတ်ကအကြောင်းနေမကုန်သေးတော့ဒီအမှတ်လဲရာသူပြန်ရအဲ့ဒါလို့ ਨੇ ကုံဘဝတိတိုင်းပြည်နံပါတ်နော်ကုံဘဝတိပြည်အဲ့ဒီပြည်ကြီးကိုနောက်ကရန်သူတွေလာတိုက်တယ်တခြားတိုင်းပြည်ရဟုတ်ပြီနော်ဒါဖြင့်တိုင်းပြည်မှာရန်သူကြရောက်လာအဲ့တော့စစ်ဖြစ်တော့မှာဗာဖြစ်တော့မလဲစစ်ဖြစ်တော့မှာဆိုတော့ကုံဘဝတိတိုင်းအုပ်ချုပ်တဲ့မင်းကဘယ်သူလဲအဲလှုပ်လေလှုပ်လေဘယ်မင်းတို့ဒန်တကီမင်းဓမ္မဝါရီလာအာဓမ္မဝါရီလာ เออ9ต้ายปีลาสอกาได้มั้ยสรุปสิทธิ์ภิญอารมณ์สิทธิ์จีขอสิทธิ์ภิญเออสิทธิ์สินยีลงมั้ยเฉยมาคุณน่ะก็อมัจจีคุณน่ะก็อมัจจีเนาะเยเรยากองๆฉีทาได้อมัจจีเยปิฏันสามะเยถ้าตัวบะเย่นน้ํามาอเมเนียบ่ยาบาดอาจารย์ญานไปได้อะเต็มมินญีอะคู่บ่ลงมั้ยไต่ป้วยถั่วมั้ยไต่ป้วยอองจินล่ะฮะอองจินน่ะบ่อองจินเยเรยากองๆสิได้ลาไปเนาะ ပြည်တန်ဇာမရဲ့အိုင်ဒီယာဘယ်သူစီရောက်သွားလဲအဲအဲ့ဒါဒုက္ခတော့ရောက်တော့မှာပဲနော်အုံနောက်မရှိတဲ့ဘယင်ဆိုတော့ဘယ်သူလဲဘယင်ကတန်တကိတန်တကိနော်တန်တကိဟုတ်လားသူတိုင်းပြည်လည်းမပြတ်အောင်ငါအာနာလည်းမပြိုကွဲအောင်အဲ့တော့ငါဘာလုပ်ရမလဲပြောအာအဲ့ဒါမင်းဥယင်ထဲမှာအလွယ်လေးဘယ်မှသွားကြမလို့ဘူးစစ်တပ်ကြီးထွက်လာရင်တိုက်ဖို့ထွက်လာရင်မင်းဥယင်ကစထွက်ရဲ့ အဲ့ဒီမှာဘသူရှိလဲကာလကန္တီလူယုံမာကြီးရှိတယ်အဲ့ဒီလူယုံမာကြီးကိုသတွေးထွေးနှံ့ညစ်မစင်နေနဲ့ပြစ်ပေါက်ပြီးတော့မှထွဲအဲ့ဒီတိုက်ပွဲအောင်းကိုအောင်းရမယ်အောင်းပြီးအောင်းပြီးလာတော့မယ်နော်ရှင်းသလားအဲ့တော့ဒီဘယင်ကလည်းသွားတာပေါ့အဲ့ဒီနားသွားဘယင်ကိုယ်တိုင်လှုပ်တော့နောက်လိုက်နောက်ပါအကုန်လုံးလဲ တော့တတွေးပင်လေကြီးဖြစ်သွားမှာဗျာစဉ်းစားကြည့်နောက်ကလူတွေတိုင်းသူပြည်သားတွေကနောက်ကသူစစ်တပ်ကြီးရောအကုန်လုံးတတွေးထွေးတော့မှဒီရသိကြီးအပေါ်ဟမ်ရှေ့ကဘယင်လုတ်ပြီဆိုနောက်ကလူတွေလဲအုံနောက်မရှိတဲ့လူအကုန်လိုက်အုံနောက်မရှိတဲ့ဘယင်နောက်ကိုအုံနောက်မရှိတဲ့လူလိုက်တာထုံးစံထုံးစံအဲ့ဒီမှာအုံနောက်ရှိတဲ့လူတယောက်ပါလားစစ်သူကြီးဘယ်သူလဲ အဲ့ဒီတိုင်းပြည်ဒန်တကီမင်းရဲ့စစ်သူကြီးဒီစစ်သူကြီးကသူများတွေလှုပ်သမျှဘယင်လှုပ်သွားတယ်နောက်ကစစ်သားတွေတခါတည်းလှုပ်သွားတယ်တိုင်းသူပြည်သားတွေလှုပ်တယ်အကုန်လုံးဒီမှာရသေးကြီးပေါ်မှာတရွေးတွေနှက်တယ်ကြီးဖြစ်ကုန်ပြီတံပူတွေကတော့ပုန်းနေပြီအဲ့တော့သူခင်ဗျာကြီးပြီးတော့ဩဒီလှုပ်ကြီးကတော့မကောင်းမှုထင်ပါတယ်သူလည်းမဝေကွဲတတ်ဘူး เนาะမကောင်းမှုထင်ပါတယ်တဲ့ဆိုပြီးတော့သူကတခါတည်းမျက်နာလေးမုတ်စိတ်ပေါ်ကဟာလေးတွေဖယ်ပေးပြီးတော့ယသိကြီးတဲ့တိခမာတဲ့အခုပြုတ်သွားကြတဲ့ပုံကိုယ်တွေတဲ့သူတို့ကောင်းတယ်ထင်ပြီးပြုတ်သွားကြတာပဲတဲ့စိတ်မဆိုးပါနဲ့အဲ့ဒီပုံကိုယ်တွေဘာဖြစ်မလဲသိသလားတဲ့ကျွန်တော်မျိုးကိုပြောပါအဲ့ဒါစစ်သူကြီးကဘယ်သူကလဲစစ်သူကြီးပါဗျာသူကတော့နည်းနည်းပါရှိတယ်အုံနောက်ရှိတယ်နည်းနည်း
No, lama ni laut dia sura. Atinya silu lama silu. Ada mah wadi pihdua dia sura. Atinya silu lama silu. Kamu nian sura bahkole. Siapa? Tapi kamu harus senjata deh, macam senjata. Harus bapa ada. Kau kamu harus jauh sih dari bawa lulan dan lada lisan. Lusu ini senjata dong dia. Siapa? Ada mah wadi macam sini. Tumia yang naik, mayang ne. Tumia marai. Tapi ini je. Jadi tu je, kamu ini, apa sih mulai? Eh, yaitu dia, kuna kalakan dia, biasa. Ngaroh, tikan, cie, ni macam tu, itu moni bi, tu macam doha yang bi, no, wine tu ira. Malu hu, tambah apa, wenzawi, aman soi, bayi ni ne, tegur ne, piang tuan, lo tuan ya. Malu hu, tu paramai, sih ne.
ဟုတ်ကဲ့လားအဲ့တော့မာနဝီဖြစ်နေတာဆိုတော့သူကတော့ဒုက္ခနိဗ္ဗာန်မီကိုဆက်ဖြည့်သွားတယ်အဲ့လိုဖြည့်နေတဲ့ငါတော့တဲ့ခန္ဓာနိဗ္ဗာန်မီကျင့်နေတဲ့အတွက်ဒီတိုင်းသူမိသားနဲ့ဒီဘယင်ပေါ်မှာငါဘလို့မှသဘောမထားပါဘူးတဲ့ဒီခံမိသားပါဒါပေမဲ့ငါမြင်တဲ့အတိုင်းပြောရရေတော့ဒီဘယင်နဲ့ဒီတိုင်းပြည့်ပျက်စီးတော့မယ်အဲ့တော့မင်းကငါ့ကိုလိမ္မာပန်းနာဆိုတာမွေးလာတော့မင်း
ပြန်ပြီးတောင်းပန်ပါဟုတ်ပြီနော်ပြန်ပြီးတော့တောင်းပန်ပါအဲ့ဒီယသိကြီးကိုသွားရေမိုးချိုတန့်စင်ပြီးတောင်းပန်ပါမဟုတ်ရင်ဒုက္ခရောက်တော့မယ်မင်းယုံသလားလူယုံမှာဆိုတာဒီလိုပဲပြောတာပဲမင်းကြီးကလေဟမ်ဒုက္ခကြီးကဒီလိုနော်ဟမ်လူယုံမှာဆိုတာအဲ့ဒါလိုဘယ်လောက်မလဲရှောက်ပြောတာမေးမယုံနဲ့ဒီမှာငါတက်တည်ရှိတယ်မေးကြည့်ပြီးတန်းသာမဟမ်သူတက်တည်ရဘူးသူတို့ ရှင်ဘုရင်ကိုအကြံပေးတာဘာလို့လဲဖြစ်ပါဟမ်ကြည့်အမကြီးသက်သေရှိတယ်ဆိုတော့ဘလို့မှနားချလို့မရတော့အဲ့ဒီမှာဘုရင်ကြီးသင်မင်းကြီးကြုတ်ကိုထားရင်လဲနေရမယ်တတ်ရင်လဲသေရမယ်ဒီတိုက်ပွဲတော့မလိုက်နိုင်ဘူးပြန်ပြီးဆိုပြီးစစ်သူကြီးအမ်တန်တော်တဲ့စစ်သူကြီးပြောစရာရှိတာပြောပြီးပြန်ပြေးလာတယ်မိသားစုခေါ်လစ်ပြီဟုတ်ပြီနော်အကုန်ခေါ်ပြီးပြေးတိုက်တိုက်ဆိုင်ဆိုင်ပဲရှင်ဘုရင
yang duda go nene ong we kan ho we tin me so le tin sia ji be he ru na ma le nai na a da we pe tin sia pyo a mli hout de ye sia chi lai da u sin ya ma hout mu sa pyo da ku hout ni da a chang dai sai na pyo tu ro pyo lo ma hout bu bo do le ma ma bu nat le ma ma bu pe tin le ma ma nai bu shin da la ခုကြည့်လေတကယ်ယုံမှာပက်ဆက်ရိုင်းဆိုင်တဲ့အလုပ်ကြီးလှုပ်တာတောင်မှပြည်ထန်စာမလဲရာသူပြန်ရအမတ်ကြီးလဲရှင်ဘယင်လဲတိုက်ပွဲအောင်တဲ့အလွယ်တကူပဲဟုတ်ပြီနော်ဒါပေမဲ့ဒီမှာပြောလိုက်တယ်ယသိကြီးကပြောထားတယ်ငါကဘာမှမဖြစ်ဘူးတဲ့သီခံမိတာတဲ့ဒါပေမဲ့လောကပါလလောကကိုစောင့်နေတဲ့နတ်တွေကစိတ်ဆိုးကုန်ပြီ นัตติบาภิกขุมะเลสิทธิ์โสกุมิเมรุดันคัดต่อมาปี้สรเสตุจีก็ย่องเลยบ่าลุดอกเสียยินลุดตาบ่เปียฮะปี้ได้ปกโกรบ่าพี่ดอกโยตวาดะเอ้อบะยินจีเปียนลาได้ใต้ตุภีษาริยออกงลงบ่เลยย่องจะบิตุสิบะยินจีลุดตาดิโลสรดิตันตะกิดิกาละกันดิจีบ่ตะตวยถวยลุ่ชินหาลุสรใต้ตุภีษาริอ่องบวยขันจะบิญ่ะสรอ่องบวยขันจะรอโหมาปี้บิสิทธิ์จีเปียบิเนาะ ဟောဒီယသိကြီးကိုလဲတရဘင်ကဖရာအလောင်းယသိကြီးကလှမ်းကြည့်တယ်တီးတယ်။အော်ငါတပည့်ဒုက္ခရောက်နေပြီ။အဲ့ဒီနေရာလဲပျက်စီးတော့မယ်။အဲ့တော့တရဘင်ကယသိကြီးတို့သွားပြီးတောင်းပန်ရင်ဘာညာဆိုရအောင်ပါ။ဒါပေမဲ့ဒီမင်းပြောလို့လဲတောင်းပန်မှာမဟုတ်ဘူး။အဲ့တော့သွားဒီငါတပည့်သွားခေါ်ကြီးဆိုတခါတည်းမှယသိတွေပြားပြားသွားသွားပြီးတော့ဒီကာလကန္တီလို့ခေါ်တဲ့အဲ့ဒီယသိကိုတခါတည်းပြန်ပြီးတော့ပြင်
Tuh kau masih ye, dati jari, no? Masih lo, dan kado, balu dong. Nah kau nama dia, sosok aji ni dah, tuh kau ni dah, yo ni lo, tuh kau ni tiga mah solo sah ni. Ini cing lima, aku ambek kan ni, bawa diri ambek kan. Akai tembok,
Madiyamu aumien ne sura. Asin aumien lu. Ya. Acu mabikin liba. Sinala. Nuandu. Nuama yi siyan nyilai den nugli. Nyibi. Tapi nyit bibi jin tau yin. Chu me sim. Ya da ma shula. Shiri. Eri nu. Naya tong ya lau ta lai. Sinwa. เนี่ยตรงนั้นเราตอนเราไปเลยชินว่าเลยชินเนาะชินมาดันนี้ลูกมาชินนี่ละชินดันเนาะลาบีแต่มาวารีดีไอ้ที่ได้พี่อะกงทอดตัวพี่สุรานเนี่ยกงบ้าวารีพี่จีมาสัตย์เต็มพี่ดอกโมยว่าชาแล้วนาเดียนาเดียบ่ายว่าชาเลย โมเรยัวชะไลดออเปียวจะชวนญาอมลีจีซันงารุบะยินจีอองเวโหตะจาเมงก็เรามะเนไหนมุดิมากงปิ้วปูซอบีอะเทนนี่อะเทนนี่อเปียวจีโมเรยัวพี่ดอเต้ปิ้วโมยัวบ่ายัวเต้ปิ้วโมยัวเต้ปิ้วโมยัวไลดอลั้นแจ้งจีนนี่คว่ดิอกงพี่ดอรอลั้นลีดิผู่ดอตาตายายาลีบ่เปียฮอล่ะ ညညို့ပြီးတော့ကြည့်ရတာပျော်စရာကြီးဖြစ်တော့တော့အိုးကြီးသားနတ်တရားငါတို့ဝိုင်းပြီးတော့မှကောင်းကြီးပေးပြီနတ်တွေတောင်မှပူဇော်ကြပြီကြီးသားငါတို့လုပ်တဲ့အလုပ်မှန်နေဟောပျော်ကြပြီပျော်ကြပြီအဲ့တော့ပထမဗာမိုးရွာရိုးရိုးမိုးရွာနောက်တဲမြူမိုးရွာပြီးတော့နတ်ပန်းပန်းမိုးတွေရွာချဘာတွေရွာချပန်းခင်တော့လန်ကလေးလျှောက်တာပေါ့ရှင်းသလားဘာလို့လဲ ပန်းခင်တော့လန်ကလေးလျှောက်ပြောအပျော်ကြီးပြောကြပြီအဲ့ဒါတွေပြောပြီးတော့ပန်းမိုးလဲရွာပြီးတော့ပဲမိုးဟောကောက်ပဲသိနံမိုးတွေရွာစားစရာတောက်စရာရိတ်ခါတွေပေါ့လေဘာတွေရွာချလဲပဲမိုးတွေရွာချတော့ဟာကြီးစံရိတ်ခါတွေပါပေးပြီတိုင်းပြည်စီပင်ဝါပြောပြီငါတို့ဟိုကာလကန်တီကြီးလောက်တာမှန်တယ်ကြီးစံဘယ်နှမိုးရှိသွားလဲပဲမိုးလေးမိုးအမလေးအပျော်ကြီးပြော ဟုတ်ပြီနော်ပေမိုးရွာပြီးတော့ဒေါ်လာမိုးရွာငွေမိုးရွာဘာမိုးရွာငွေမိုးရွာအာငွေတွေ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 ဆိုတော့အိုးကြီးစံတိုင်းပြည်မှာကောက်ပဲသိနိုင်လဲရှိပြီဘိုက်ဆံလဲရှိပြီဘာလို့သေးလဲအတော်ပြည့်စုံသွားပြီဘယ်နှမျိုးရှိသွားပြီငါးမိုးရွာပြီးပြည်သူပြည်သားတွေအမလေးငွေတွေကြီးလိုက်ကောက်လိုက်ပြောနေကြ ไอ้เฉยมาอวดตันษาโมยัวฉะไล่บ่าโมเลยฮะอวดแท้อ๋อยะบิปี่สงบิบ่าบ่าโลเด้อจีซันจีซันจีซันหึบ่าวาดีดีโหเลยก้องซ้านนี่ล่ะจิโอหึก้าวเป้ตีนันนี่อะเปี้ยงวยดีแลอะเปี้ยอะคู่บ่าวายะบิอวดแท้ตันษาบายะบิเฮ้ ငါတို့အတော်စင်ပြေနေပြောနေတော့ရှိသေးတယ်ချွေငွေကြောက်တံပါရမရလက်ဝတ်ယရနာတွေရွာချတယ်။အာလက်ဝတ်ယရနာဆိုဘာပြောကောင်းမလဲအလူရဲ့ကောက်ကြဝေါ်ကြပြိုင်ကြအမလေးငါကတော့စိတ်သဒိုးကြီးငါကတော့ပလက်တီနံငါကတော့ဘာဖြစ်ညာဖြစ်ဝင်ဝင်လတ်လတ်နဲ့ပြိုင်ပေါ့ဗျာဟမ်ဆိုတော့ယရနာမိုးတွေရွာချတော့အပျော်ကြီးဘယ်နှမိုးရှိဘယ်နှမိုးရှိဟဲခင်ဗျားတို့လည်းမိုးကြီးထားကြပါဗျာနော် ခုဘယ်နှမိုးရှိပြီခုနှမိုးရှိပြီနော်အဲ့ဒီခုနှမိုးဟိုဘက်တော့မဆက်တာကောင်းတယ်တဲ့နော်အဲ့ဒါအိမ်ထဲကလူအကုန်အပြင်ရောက်အောင်လုပ်တာဟမ်တယောက်မှမကြံတော့ဘူးပထမတော့ဗာမိုးတဲ့တိတ်မလုပ်သေးပါဘူးဥသူမင်္ဂလာလို့ဆိုမလေးတိတ်ထင်ကြီးတတ်တာမို့သူကသူဗာမိုးရွာရွာနောက်တစ်ဖြည်းဖြည်းနဲ့သဲပဲမိုးထွက်လာပြီတဝက်လောက် အဝတ်အစားဟာထွက်လာပြီတော်တော်များများဟာငွေတွေဟာထွက်ပြီငွေဆိုတာသဲကြိုက်ကိုဗျနော်အနီတွေဟွာတွေပြားတွေစိတ်နေရွာချလိုက်အဲ့ဒါတွေရွာပြီးတော့နောက်ပါလာရွှေငွေကြောက်တံပါရမီဆိုတော့အမခန်းကြီးဖြစ်နေတယ်အကုန်ထွဲအိမ်ထဲကလူတယောက်ကမကြံတော့အဲ့ဒီအချိန်ကြမှာဓာလန်လက်နဲ့မိုးလာပြီလာပြီအဲ့တော့ရှင်မိုးသတိထားရှင်းသလား นำมาชิโมจะบายัวดาลันเล่นเนี่ยโมฤยัวชะไล่တော့အကုန်လုံးအပိုင်းပိုင်းပြအတုံးအတစ်တွေပြပြီးတော့တယောက်မကြံသေးတာပဲအဲ့တော့သေတော့ဒီတိုင်းထားရင်မဖြစ်ဘူးဆိုပြီးတော့မီးကြီးကဲမိုးရွာဘာရွာမီးကြီးကဲမိုးရွာအဲ့တော့အဲ့ဒါတွေအကုန်လုံးမီးကဲဖုံးချ
ตั้งปีจีตะคู่ลงเป็ดตัวชินดล่ะชินดล่ะตันตะกี้เมเนบาวารีนี่แหละชินดล่ะล่ะนูกะลีอ่ะเนาะญิฐางาซะเนาะชูล่ะบ่อะห่มบ่ทินเนาะเอ๊ะอะกูเค้าเนี่ยรู้เล็งซะชันดาบาดิโคซะชันดาดิเอ๊ะนี้မျိုးสงลงนี่จ๋าดาดิไม่ชูล่ะเอวนทางกอมะทางกออะไรตะดิทาบ่ ငါတို့ဝန်ထမ်းရာထူးလေးရနေဆိုမလေးဝိုက်ကောင်းတယ်လီကောင်းတယ်ဒီနေရာကလီလို့ကောင်းတယ်ဝိုက်လို့ကောင်းတယ်လီထားမချင်ခင်တော့မင်းတို့ချိုးနေဦးမှာပေါ့ဟမ်သုံးရက်ဟိုဘက်ကြတော့ရှင်းပါဗျာဒါပါပြီနံပါတ်6ဘာမိုးလဲမိကြီးကဲမိုးကုန်းပါပြီတယောက်ကမကြတော့အဲ့ဒီအချိန်ကြမှာသဲမိုးဆိုရွာလိုက်တော့ဂန္ဓာရာကြီးဖြစ်သွားဘာကြီးဖြစ်သွားအဲ့ဒီမျိုးကြီးစုံစုံကို ကဲဒါပြရတနာရွှေမိုးငွေမိုးယွာနေတာဟာကောင်းအောင်ယွာတာလားအကုန်တတ်မလို့ယွာတာလားဒါပြဝမ်းမြောက်เสียရှိသလားရှိပါဘူးဗျာအာရမဝါဒီဟာဘယ်လမ်းမဲ့သွားမလဲအာရမဝါဒီလမ်းကိုပဲသွားမယ်အဲ့တော့တည်ငါကောင်းစားတာလေးကြည့်ပြီးတော့တတွေးနဲ့ထွေးတယ်ပြည်တန်စာမယာသူပြန်ရအမှတ်ကြီးလဲပြန်ရရှင်ဘုရင်လဲတိုက်ပွဲတောင်းနေဆိုတော့ ညံမရှိသူရဲ့အမြင်နဲ့ကြည့်ရင်ဒါဟာအထင်ကြီးစရာအထင်မှားစရာပေါ့ရှင်းသလားလွဲမှားတဲ့အလုတ်ကိုမှားတဲ့အလုတ်မှန်သိဖို့မလိုဘူးလားဒါဖြင့်အကောင်းဆိုးမခွဲတတ်ရင်ငါတို့လူဖြစ်ရကြိုးနားဘူးဒါဖြင့်ညံမမရဘူးဆိုရင်လူဖြစ်ကြိုးဒါမို့အသေးမဦးခင်ညံဆိုတာဘာလဲအကောင်း ແລະລ້ານຊောင်းແລະລ້ານຊောင်းຍັງອາດມະວາຣີອະລຸຫຼົ່ມບໍ່ລະດມະວາຣີອະລຸຫຼົ່ມເອີ້ນີ້ຍ້າມມາເວດີກາລະກັນດີລຸອະມີເປດແຊມມາຫມောက်ກະລັນອະລ້ອງດໍຍະເທຫະຕະດ້ວຍມົນບີປະໄຂຂັນນາວົນຊະອາບາແລະເທຍະບາດໍນັບປີນັບຍວາສັນແລະລຸບິວ່າມາບໍ່ໂຕວ່າດໍຕະມາບະຊິບາຍາບີດາອະໄຍຍາບີດາໂຊພະມະປີຕົວດາບໍເນາະ အဲ့ဒီမှာပဲသူကသရဘင်ကယသိကြီးကခုနရှင်မာမောက္ကလံကိုတင်းကြိုပေးသလိုပဲခန္ဓာကြီးကျယ်စွာနတ်ဒေဝတာတွေနဲ့အတူကြီးကျယ်စွာပူဇော်ခြင်းခံရတယ်ရှင်းသလားရှင်းပါဘူးဒါဖြင့်ကောင်းတဲ့အကျင့်ကျင့်တဲ့လူပါကောင်းတဲ့အကျင့်မကောင်းတဲ့အကျင့်ကျင့်တဲ့လူပါကိုလန်းကိုရွေးကြပါဘုရားဟိုပြေးနိုင်တဲ့လူတော့ ลุตวาเดเอ้อเค้าเนี่ยดมวารีไบค์ก็ไล่มะล่ะอาตมวารีไบค์ก็ไล่มะล่ะไล่มั้ยสวยมะก้าวมุบันตะเหมะก้าวมุบันตะเหมะลุบิอ่องลุบิสิทธิ์โกคิวออกดาบะดุโกมะเป็ดซี้ซีโลสิทธิ์ไม่ใช่จ้ะเนี่ยบะดุฤทธิ์เตชินซูเตบาซีบะลุบะเนี่ยอารมณ์จ้ํามาจ้ะบาซีช้ําตาจ้ะบาซีซีนเยจินกินจ้ะบาซีจีนะดล่ะ ตบอก็ป่าวดล่ะครับครับดาဖြင့်เบวารีဖြစ်အောင်လုပ်ครับเออဒီတရားเนี่ยပဲအဘိဓမ္မာအခါတော်နေ့မှာသာသနာတော်ကြီးကိုပူဇော်ပါတယ်မိဘဆရာသမားအားလုံးကိုပူဇော်ပါတယ်အားလုံးတော့သူအပေါင်းတို့လည်းအမအမှန်ကောင်းစွာသိပြီးတော့လမ်းမှန်ကိုရှောင်နိုင်ကြပါစေဟုတ်ကဲ့လားဟဲ့တော့ဒီတန်တရားကြီးကျင်လည်နေရတာချမ်းသာသလားဆင်းရဲ ตันเตียเลณีသေးသေးမားတခါမှန်တလဲနဲ့ငါတို့လဲခဲ့ရပြီဆိုတာမသေးကြဘူးလားသေးပါဘူးဗျာဒါဖြင့်ဒီထဲမှာပဲအနစ်မောခံမလားလွတ်အောင်ယုံမလားယုံပါဘူးဗျာတန်ត្រာခန္ဓာမှန်သမျှဗာသစ္စာသိတယ်ဉာဏ်ကသိပါဘူးဗျာမဲ့ခင်အသစ္စာအမှန်ရရင်ဒီလွဲမားတဲ့အာရမဝါဒီအလုတ်တွေလုံးအောင်မလားလုံးတော့ဘူးဆိုရင်သေသွားတာကနောက်ခန္ဓာမလားတာက သစ္စာဘယ်နှချက်ကဲ့အေးကဲ့သို့သစ္စာ၄ချက်တပြိုင်တည်းကိမ္မဒါလျင်သံသယာဝတ်တွင်းကလွတ်ကင်းမှာဖြစ်တဲ့အတွက်အာဓမ္မဝါဒီကိုဝေးစွာရှောင်ရှားပြီးတော့လွတ်ကင်းအောင်နေ၍အာဓမ္မဝါဒီဖြစ်တဲ့သာသနာပြုနိုင်သောအမျိုးကောင်းသားအမျိုးကောင်းသမီးများဖြစ်ကြပါစေလို့ဆန္ဒပြုရင်းဒီညတရားပွဲဒီမြနဲ့ဤကုန်ချုပ်ကြသော
Okay, alo. Mimi do piu